Healthy, wealthy, prosperous, long life, happy life. May everybody in your family, friends, that you know, be healthy, wealthy, prosperous, and long life. And may you have a happy life. ဒီအရေးကြီးတွေပဲတက္ကသိုလ်မှာတို့ကတစ်ဖက်က
ဖရာတရားတန်ကဆိုတော့ဆိုတော့ဒီယတနာကိုမိနေကြတယ်အဲ့ဒီတော့တကာတကာမတော့တပတ်စားဖို့နေဆိုတော့ဒီအရေးကြားတယ်မှာပဲပူပင်တော့ကားတွေနဲ့စုံနေရတယ်အဲ့တော့တပတ်ကအဲ့ဒီတော့တပတ်ကဟိုဖရာတရားတန်ကဒီယတနာ၃ပါးမှာအချိန်နဲ့မပေးနိုင်ကြဘူးဟိုတော့ကျွန်တော်ရှာတာဖွေတာလေအဲ့တော့တကာမတို့ရှာတာဖွေတာတဲ့ဥစ္စာတွေကကိုတည်သွားရင်ကိုနောက်ပါသလားမပါဘူးကိုနောက်ပါသွားမှာတည်းကဖရာတရားတန်ကဆိုတဲ့ဒီယတနာ၃ပါးကိုမသိခင်မှာမသိခင်မှာစီကပူဇော်ဆောက်တီပြန်မယ်ကဲကံဒီတော့ဒီတော့တောင်းနေတယ်နော်ဒီလေဒီဖရာတရားတန်ခါဆိုတော့ဘယ်လိုလဲဒီ၃ပါးကိုစီကကံညာယူနာယူပြီးတော့ဆောက်တီကံနဲ့လူဒါနာပြုကံနဲ့ဒီနေ့ရေးရစားပြီ။ Okay အခုတကာမတို့ယနေ့အစားပြီ။ဆရာတရားလာဖရာတရားတန်ကဆိုတဲ့ဒီယတနာ၃ပါးကိုစောက်တီအထုပ်ဘောင်းပွားများကြပါစေ။ဘုန်းကြီးကောင်းတယ်။ဒါလူဒါမဲ့ဒါကွင်ရင်ဒီအခုကွင်ပြောတာအလေးချင်မယ်နော်။အလေးချင်ပြီ။အဲမားရင်းနေတယ်ကွင်လို့နားလည်းပြီးတော့ဟုတ်ပြီနိုင်ပါစီကိုရင်ငယ်လေးနေပြီဒါကွင်ရမနေ့ပြန်ဆိုရင်ကွာလေးချင်းမှာမဟုတ်ဘူးကိုရင်သိတဲ့လေးမကောင်းဘူးရှင်